Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့17ရက်9လ2024နေ့လယ်ပိုင်းသတင်းလေးတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်เนาะအဲ့တော့ဗာသတင်းတွေပါမလဲဆိုတော့ကျွန်တော်တို့ဒီစစ်သားစုဆောင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပါเนาะနှစ်နှစ်ကနေ9နှစ်ဆိုပြီးလိန်ညာထားတဲ့သတင်းရေလာရှုမြို့သတင်းတွေကျွန်တော်နားထောင်မှာဖြစ်ပါတယ်เนาะပြီးရင်ကျွန်တော်ရဲဘော်ရှန်လီတင်ဆက်ထားတဲ့ဒီအညာမင်းနဲ့ပတ်သက်တဲ့သတင်းတွေနားထောင်အောင်ပြီးဆိုရင်တော့ကျွန်တော်တို့ဒီ special bank account မှာငွေသွင်းတဲ့ပမာအတိုင်းထုတ်ယူနိုင်တယ်လို့စစ်ကောင်စီကညာထားတဲ့သတင်းလေးရေနောက်တစ်ခုကတော့ကျွန်တော်တို့ကိုစီရဲ့သတင်းကိုကျွန်တော်တို့ကြည့်အောင်ဖြစ်ပါတယ်เนาะဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့เนาะဒီခုနကမှခေတ္တကတက်လာတဲ့သတင်းလေးတစ်ချက်လောက်ကြည့်လာအောင်เนาะဒီတွင် public bank တွေမှာငွေသားပြက်လက်မှုနဲ့ငွေထုတ်ယူမှုတွေကိုကန့်သတ်တာတွေအကြီးအကျယ်ဖြစ်နေတဲ့အချိန်စစ်ကောင်စီဗဟိုဘဏ်က special account bank ဆင်းတွေအနေနဲ့ငွေသားထည့်သွင်းထားတဲ့ပမာဏအတိုင်းထုတ်ယူနိုင်တယ်ဆိုပြီးပြောင်းလဲပြီးတော့ကိုယ်တိုင်ထုတ်ပြောင်းလဲတာပြန်ပါတယ်ဒါကိုအချက်ဖတ်စစ်ကောင်စီဗဟိုဘဏ်ရဲ့ဒုတိယဥက္ကဋ္ဌဒေါက်တာလင်းအောင်ဆိုတဲ့သူကစစ်ကောင်စီထုတ်မီဒီယာတွေကနေတဆင့်လိမ့်လဲသတင်းထုတ်ပြန်လာတာဖြစ်ပါတယ်လက်ရှိပြည်တွင်းမှာပုဂ္ဂလိကဘဏ်ခုနှစ်ခုနဲ့ဘဏ်ပိုင်ရှင်တွေကိုအရေးယူမဲ့ဆိုပြီးစစ်ကောင်စီကကြေညာပြီးတဲ့နောက်မှာပဲဇူလိုင်လနေ့နေ့ကစပြီးဘဏ်တွေမှာငွေသားထုတ်ယူမှုတွေကိုစတင်ကန့်သတ်လာရကနေအခုနောက်ဆုံးဇူလိုင်လ10ရက်နေ့ဖြစ်တဲ့မနေ့ကအတိပြည်တွင်းပုဂ္ဂလိကဘဏ်တွေမှာဘဏ်အကောင့်တစ်ခုကိုတစ်ပတ်လုံးမှာမှအများဆုံးငွေကျပ်30အထိသာထုတ်ပေးတော့ပြီး ADN ဆက်တွေးမှာပါငွေသားထုတ်ယူမှုတွေအလုံးကိုကန့်သတ်လိုက်ပြီလို့ငွေသွားထုတ်တဲ့သူတွေရောဇီဝရေးသမားတွေနဲ့ဘဏ်အတိုင်းဝိုင်းတွေကိုယ်တိုင်ကပါပြောထားကြပါတယ်ဒါကိုအကျန်းဖတ်စစ်ကောင်စီဗဟိုဘဏ်ရဲ့ဒုတိယဥက္ကဋ္ဌဒေါက်တာလင်းအောင်ဆိုတဲ့သူကဘဏ်တွေမှာ special account ဘဏ်ဆင်းတွေအနေနဲ့ငွေသားထည့်သွင်းထားတဲ့ပမာဏအတိုင်းထုတ်ယူနိုင်တယ်ဆိုပြီးပြောင်းလဲပြီးတော့ကိုသတင်းထုတ်ပြန်ထားတာဖြစ်လို့လက်ရှိမှာတော့ပုဂ္ဂလိကဘဏ်တွေကနေငွေသားထုတ်ယူမှုတွေကိုကန့်သတ်လိုက်တာတွေအပြင်ဘဏ်အချင်းချင်း online ငွေလွှဲဓာတ်တွေကမ္ဘောဇာဘဏ် own account ငွေဆင်းကနေ special account ကိုငွေကြေးလွှဲပြောင်းဓာတ်တွေပါလုပ်လို့မရတော့တဲ့အခြေအနေတွေဖြစ်နေုံနဲ့မကနောက်ဆုံးမှတ်ပုံတင်တဲ့ငွေလွှဲဓာတ်တွေပါအတော်ကိုခက်ခဲနေတယ်လို့လည်းသိရတယ်။ဘိုးဘက်ရက်ကွက်ကဘလို့နေကြသေးလဲလို့နေများကောင်းကြသေးရဲ့လား။နော်။အောက်ဤလို့တွန်နိုင်ကြသေးရဲ့လား။နော်။မင်းတို့ဒီထဲမှာတော့တွေ့ရတာစိတ်မကောင်းဘူးကွာနော်။စိတ်မကောင်းဆိုတာမင်းတို့ဘက်ကအသေးတန်တော့ကြိုးစားပါတယ်။ဒါပေမဲ့လို့ဟိုပါဝါတာတော့လည်းမတတ်နိုင်ဘူးဟုတ်လား။အဲကျွန်တော်တို့စစ်ကောင်စီတပ်ဖွဲ့ဝင်များဒီရွရွချွွချွတိုက်ခိုက်ပါတော့လဲပြည်သူကာကွယ်ရေးတပ်ဖွဲ့နဲ့နော် TNNA ပူးပေါင်းအဖွဲ့တွေကိုမနိုင်တဲ့ဖြင့်နောင်ချိုမြို့အားပေးလိုက်ကြသည်ဟုနောင်တွင်ကမီးမှတ်တမ်းတင်ပါပေါ့နော်ကဲနောင်ချိုမြို့ကတော့တစ်တုံညနှစ်ခွန်စစ်စစ်ရေးရဲ့ဒုတိယလှိုင်းအဖြစ်ပထမဦးဆုံးရတဲ့မြို့ဖြစ်သွားပါပြီတို့ TNNA ကကြေညာလိုက်ပါပြီဒေါက်တာ6တို့ည6တက်ရင်ကိုစစ်ကောင်စီရဲ့အပြီးသက်တိုက်ခိုက်တဲ့အချိန်မှာနေပြည်တော်ကလာတဲ့စစ်ကူကအစတပါတည်းစုတ်ပြေးပြီတဲ့ကဲနော်စစ်ကူတော်ကနောက်ဆုံးလက်ကျန်ဒီတပ်စခန်းကိုတိုက်တဲ့အချိန်မှာ viewer မူးတွေတက်ဒီတက်ရင်မူးတွေကစဒဏ်ရာရပြီးတဲ့နောက်မှာပြန်လဲစုတ်ခွာသွားတာကိုသိရတာပေါ့အဲ့တော့ဘလို့ဖြစ်ဖြစ်နောင်ချိုကတော့ TNNA ရဲ့ထိန်းချုပ်မှုအောက်ကိုအပြည့်အဝရသွားတဲ့တစ်တုံညနှစ်ခွန်စစ်စင်ရဲ့ဒုတိယလှိုင်းမှာပထမဦးဆုံးရတဲ့မြို့တော်လက်ကြီးမျိုးတော်လေးအရန်မိုက်တယ်ကွာနော်အဲ့တော့ကြည့်ပါကျွန်တော်တို့တွေကပြောတာပုံမင်းတို့တွေနိုင်နေပြီလားနိုင်နေပြီလားခိုင်းလားလာပြောတာဘယ်ရောက်တွားကြပြီနော်အဲ့တော့ပဲမြို့တစ်ခုကိုတိမ့်မိုက်လိုက်ဖို့ဆိုရလွယ်လွယ်လေးဒါပေမဲ့အဲ့ဒီမြို့ကိုတိမ့်မိုက်ပြီးအဲ့ဒီမြို့မှာရှိတဲ့ပြည်သူတွေရဲ့အတက်အိုးရင်းစည်းစိမ်တွေကိုကာကွယ်ဖို့အတွက်ကခဲရင်းတယ်အခုတည်းနောင်ချိုမြို့ကိုတိုက်တဲ့အချိန်မှာစစ်ကောင်စီဘက်ကလေချောင်းနဲ့ပြင်းပြထန်တာကာကွယ်တာနော်သူတို့မှလေပဲရှိတဲ့အတိုင်းအဲ့ဒီလေနဲ့ပဲတိုက်ခိုက်ပြီးတော့ကာကွယ်တာအစိမ့်ဝိဘုံတော်တုံးတယ်လို့ကြားသိရတယ်တော်ဆိုးနော်ဘလို့မမရဘူးအဲ့ဒါဘာလဲဆိုတော့စစ်ကောင်စီကကျင်းတွေကိုမုတ်ချရှုံးတယ်ရှုံးနေပြီခုလေတနိုင်ညာလုံးနေရာနဲ့လက်လွတ်နေရလာပြီနော်ဒါဘာလဲဆိုတော့ပြည်သူနဲ့ပြည်သူကိုရံဖြစ်တဲ့အဖွဲ့အစည်းဘယ်အဖွဲ့အစည်းပြိုလဲမှာနော်ဘယ်အဖွဲ့အစည်းဖြစ်နေပါစေပြည်သူကိုရံဖြစ်လို့ရှိရင်အဲ့ဒီပြည်သူကိုရန်သူလိုဆက်ဆံတဲ့အဖွဲ့အစည်းကကျင်းနေပြိုလဲမှာပဲเนาะလှိုင်းမင်းအောင်ကြည့်ပါမနေ့ကအဲဒုပုံမှုကြီးလှိုင်းမင်းအောင်လှိုင်းမင်းအောင်လားเนาะကြည့်ပါကျွန်တော်တို့ဒုတိယဘုံမှုကြီးအစ်စ်အောင်မှစစ်မြေပြင်မှာเนาะဒုကြဘောင်းပြီလေးနဲ့ကြုတ်ကြုတ်လေးထိုင်ပြီးတော့ဖမ်းခံတီးတဲ့ဘဝရောက်နေမင်းတို့ဒါလဲမင်းတို့ဘက်ကမမှတ်သေးဘူးလားအဲ့တော့တကယ်လားဆိုရင်အခုကြည့်
ီပထမတက်တာနှစ်ကိုစစ်စင်ရင်မှမိခဲ့တဲ့နော်စစ်တောက်ပန်းနေအောင်စင်းရဲ့စစ်ကြောင်းကိုပို့ခဲ့တယ်အောင်စင်းရဲ့စစ်ကြောင်းမှာထပ်ပြေးလွှားပေတဲ့ကောင်တွေမနေတော့ဘူးအဲ့တော့ကျွန်တော်တို့ဘက်ကတပ်ဖွဲ့ဝင်တွေလည်းပြောကျင်တာကသူတို့ဘက်ကဘယ်လိုပုံစံဖြစ်နေလဲဆိုတော့အထက်ကအမိတ်ပေးလို့တိုက်ကြတာပါတိုက်တယ်တိုက်တယ်နော်ကြီးရှိတဲ့လောက်တိုက်တယ်ဒီကုံလို့ဖန်ခံသိရင်တုတ်ပန်းနေတဲ့ကိုယ့်ဘက်ကလူတွေကလူလိုတူလိုမျိုးဒီပါကွန်မန်းရှင်းလို့ဘာတို့ညာလို့ဆိုရင်ခမီးကျွေးကွင်းရတိုက်ပြီးစစ်လေးတွေပေးဖွာခိုင်းတယ်ပြီးလို့ရှိရင်နှစ်ဖက်တုတ်ပန်းလဲလဲမှုနဲ့ပေးလိုက်တယ်အဲ့ဒီဒရောင်းစားတွေရပြီးလို့ရှိရင်ကိုယ့်ဘက်ကိုပြန်တိုက်တယ်အဲ့တော့ဒီပါကွန်မန်းရှင်းတွေမကွန်မန်းရှင်းတွေထက်ကိုလောလောဆယ်ကျွန်တော်တို့ရှိရတနတ်လူလို့ပြန်လဲခုခံလို့ဆိုတဲ့စရင်များများတင်လိုက်ပါဗျာเนาะတိုက်ပွဲမှာဒီကုံမှာလက်နက်ချတဲ့လူတွေကနော်ဂျီနီဗာကွန်ဗန်းရှင်းနဲ့မတန်ဘူးเนาะဂျီနီဗာကွန်ဗန်းရှင်းကိုလိုချင်တဲ့တန်ဖိုးထားရဆိုရင်ကျွန်တော်တို့ဖြစ်ကမှာမတိုက်ခင်လက်နဲ့ချเนาะအခုချိန်တွေကလက်နဲ့ချမှာပြည်သူကိုအလင်းဝင်လိုက်ပါဒီဆက်ရတိုင်ရင်တက်ဖွဲ့တွေအများကြီးရှိပါတယ်เนาะဘယ်နေရာလဲမန္တလေးလားရန်ကုန်လားစိုက်တဲ့နေရာပြောသက်ဆိုင်ရတိုင်ရင်တက်ဖွဲ့တွေအများကြီးရှိတယ်အခုလက်ရှိဖြစ်နေတဲ့ဘွဲကဘယ်နိုင်ငံရဲ့ကျူးကျော်စစ်ကိုမှခင်ဗျားတို့တိုက်နေရတာမဟုတ်ဘူးပြည်သူတွေကိုပြန်တိုက်နေတဲ့စစ်ဘွဲအဲ့တော့ဒါကြီးကမဟုတ်ဘူးအမှားကြီးပါငါတို့ကိုစစ်ဘုံချုပ်တဲ့လူတစုကောင်းစားရေးအတွက်ငါတို့အမိတ်ပေးခိုင်းစေနေတာပါလို့တိတာနဲ့ပြည်သူကိုအလင်းဝင်လိုက်မယ်ဆိုရင်အဲ့ဒီစစ်ဘုံချုပ်တဲ့ရတချမ်းခမားတို့တတ်မတော်သားတွေတချမ်းဖြစ်သွားတာနဲ့အဲ့ဒီတိုင်းပြည်ကချက်ချင်းဒီစစ်ဘွဲကိုရပ်တန့်ပြီးသားဖြစ်သွားမှာဟုတ်တယ်အဲ့လိုအနေထားမျိုးမှာနိုင်တယ်လို့ကိုယ်ကလည်းပါဝင်ပေးကြမယ်ဟုတ်တယ်မလားဆက်ပြီးတော့အမိတ်ပေးသမျှကိုတိုက်နေကြမယ်အစားနော်အခုလိုမျိုးนี่เสียอ่ะตัดสกันนี่มาเล่นแน่ชะไล่มาဆိုရင်ဒီပွဲကြီးရပြီးွားပြီဒါကြောင့်မလို့ကျွန်တော်တို့ဒီတော်လိုင်းနဲ့ပတ်သက်လို့စိုးရင်မိတာနဲ့ညှော်လင့်မိတာနှစ်ခုရှိတယ်เนาะစိုးရင်မိတာဘာလဲဆိုတော့ကျွန်တော်တို့တော်လိုင်းကြီးอ่ะမနိုင်ကြတော့အကြောင်းမရှိမင်းအောင်နိုင်ဘယ်လိုနီးနဲ့မှနိုင်လို့မရတော့အဲ့ဒါသိကြတယ်ဘာလို့စိုးရင်လဲဆိုတော့လက်နက်ไก่นี่ညှောက်ညှောက်ဆိုဖြစ်ပြီးတော့တိုက်ပွဲတွေဂျားမစစ်မြေပြင်ဂျားမလုံးထွေးနေရတဲ့နိုင်ငံကြီးအဖြစ်ရေရှည်တွားမှာတော့ကျွန်တော်တို့စိုးရင်မိเนาะညော်လင့်မိတာကဘာလဲညော်လင့်နေဆိုတာကမဖြစ်နိုင်တဲ့အရာလည်းဖြစ်ရင်ဖြစ်သွားမယ်ဒါပေမဲ့ဖြစ်နိုင်နိုင်မဖြစ်နိုင်နိုင်ကျွန်တော်ညော်လင့်မိတာတစ်ခုရှိတယ်အဲ့ဒါဘာလဲကျွန်တော်တို့တွေကစစ်သားတွေကိုတေးသေးရင်တို့တော်လိုင်းလုပ်နေကြတာပေါ့တေးရှင်ဒီစနစ်ကြီးပြိုလဲပြီးတော့နောက်စနစ်တစ်ခုပေါ်ဖို့အတွက်တော်လိုင်းလုပ်တာအဲ့လိုအချိန်မှာအခုမင်းအောင်နိုင်အပောင်ဝင်ခေါင်းဆောင်ပိုင်းစစ်ဖို့ဂျုတ်တွေကိုပြန်လဲအန်တုပြီးတော့ပြည်သူနဲ့ပေါင်းလာမဲ့စစ်ဖို့ခေါင်းဆောင်တွေပေါ်လာမဲ့ဆိုရင်ကျွန်တော်တို့တိုင်းပြည်ရဲ့အလှည့်အပြောင်းဟာတွေးမြင်မကြတော့ဘဲနဲ့ကျွန်တော်တို့လိုချင်တဲ့ပြည်သူလိုချင်တဲ့ပန်းတိုင်းကိုအချိန်ကြီးရောက်သွားနိုင်တယ်။အဲ့ဒါလေးတော့ညှော်လင့်မိ။ကဲဒါကတော့ကိုစီရဲ့ဗီဒီယိုဖြစ်ပါတယ်နော်။ Okay, ready 1 2 3 go. ဒီတို့စစ်မှုထမ်းဥပဒေအရနှစ်နှစ်စစ်မှုထမ်းဖို့ခေါ်ဆောင်သွားခံရတဲ့လူငယ်တွေကို၅နှစ်စစ်မှုထမ်းဖို့လက်မှတ်ရေးထိုးခိုင်းတဲ့သတင်းတွေကြောင့်မိသားစုဝင်တွေစိုးရိမ်နေကြပါတယ်။ဒီသတင်းကိုအမင်းညိုကပေးပို့ထားတာပါရှင်။ဝေးစားပြီးဝေးစားပြီးအောက်စားပြီးနိုင်ငံတော်စစ်တပ်ကတော်တော်များများမှာရှုံ့နေနေတဲ့စစ်ကောင်စီကစစ်သားအင်အားဖြည့်တည်ဖို့အတွက်စစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာအတည်ပြုချက်ထုတ်ပြန်ခဲ့ပါတယ်။ဥပဒေမှာစစ်မှုထမ်းရမယ့်အရွယ်ရောက်သူနိုင်ငံသားတိုင်းကို24လထဲမှာပို့တဲ့ကာလအပိုင်းခြားအတိုင်းစစ်မှုထမ်းရမယ်လို့ဖော်ပြထားပါတယ်။အဲ့လိုညာနော်။စစ်တပ်ကစစ်မှုထမ်းတဲ့လူငယ်တွေကို9နှစ်စာချုပ်မှာလက်မှတ်ရေးထိုးခိုင်းနေတယ်ဆိုတဲ့သတင်းတွေကြောင့်မိသားစုတွေကစိုးရိမ်နေကြတာပါ။ဒီနေ့စသွားတော့ဟာတက်ခါစားတော့ဆက်တယ်ရအခုလောက်ပိုင်းမှာမရဘူးမရဘူးသူချင်းနေကြားနေနေရကျွန်တော်တို့တင်းကြတာဟာသူ့ဟိုးလာတယ်ဟာဒီထဲမှာငါပြစ်သားရောက်နေစတော့တော့နည်းနည်းအကျုံနေတယ်ဆိုတော့ခေါ်သွားပြီးတော့ဟာကိုနေရာကိုပြန်နေရမယ်ဒီလိုဆိုလို့ပြန်နေရမယ်ဆိုခေါ်သွားပြီးတော့အခုပြုလုပ်ကြတော့9နှစ်ခါတည်းချုပ်ခိုင်းနေတယ်ပြောတယ်ပြောခေါ်သွားတော့နည်းနည်းတာဝန်ထားဆောင်ရမယ်ဆိုတော့အဲ့ဒီချုပ်ခိုင်းဒီသတင်းကတော့တော်တော်ပြန့်နေနော်ပြည်သူကလည်းရန်ကြည့်နေရအဲ့ဥပဒေကျတာအဲ့လိုလုပ်နေတယ်အဲ့ဒါကြာခုရဲမကွက်ဒီပေါ်ကြီးချင်းနေတော့မကြည့်လိုက်ကြတော့ရန်ကုန်တိုင်းကအထမခေါ်သွားခံရတဲ့လူငယ်တယောက်ကိုခေါ်သွားခြင်းဇွန်လာဇန်းကလေးကနေအခုထိအဆက်တွေမရတော့ဘူးလို့မိသားစုဝင်တွေစီကသိရပါဗျ။စစ်ကောင်စီကိုထောက်ခံတဲ့လူမှုကွန်ရက်တွေမှာလည်းစစ်မှုထမ်း9နှစ်စာချုပ်ကိုလက်မှတ်ရေးထိုးခိုင်းနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတဲ့အတွက်စိုးရိမ်နေကြောင်းဦးလေးဖြစ်သူက DBB ကိုပြောပါဗျ။ဒါခေါ်သွားပြီးတော့ပထမကတော့လေကောင်းတာနဲ့မှခားမယ်ဆိုပြီးတော့ပြောတယ်။နောက်တော့ရှမ်းပြည်ဘက်ကိုပို့တယ်လို့ကြားပြီးတော့တရင်အဆနဲ့ပြတ်သွားအခုကြားနေတာကနှစ်နှစ်ဆိုပြီး၅နှစ်ကိုတိုးတယ်ဆိုလည်းအဲ့လိုမျိုးကြားအဲ့ဒါကျွန်တော်လည်းစုံစမ်းနေတာပေါ့ပထမခေါ်သွားတဲ့အချိန်မှာသူတို့ဆေးစစ်မယ်ဆေးအောင်ရင်တနက်တည်းရမယ်ပေါ့နောက်ကြားလိုက်တာရှမ်းပြည်ဘက်ကိုပို့လိုက်တယ်လို့ကြားတယ်အစခေါ်တော့နှစ်နှစ်ဆိုပြီးတော့အခုလက်မှတ်တိုးတော့လိန်ပြီးတော့၅နှစ်ဆိုပြီးလိန်လိုက်တယ်လို့
2010စစ်မှုထက်ဥပဒေကအခုဒီနေ့ဥပဒေမရှိသေးပါဘူး။ငါးနှစ်စာချုပ်ဆိုတာကလည်းအများအားစစ်မှုထမ်းသူတွေရေးထိုးရမယ့်စာချုပ်ပဲဖြစ်ပါတယ်။အခုစစ်ကောင်စီလုပ်နေတာကအရင်ကရှိပြီးသား1960တက်မတော်နေ့ဥပဒေအရအများအားစစ်မှုထမ်းမဲ့သူတွေငါးနှစ်စာချုပ်မှာလက်မှတ်ရေးထိုးရသူတွေလုပ်နေတာလို့စစ်ဥပဒေရေးရာကျွမ်းကျင်သူတယောက်ကပြောပါတယ်။ကဲဒါကတော့စစ်မှုထမ်းဥပဒေနဲ့ပတ်သက်တဲ့ဟာပေါ့နော်။အဲ့တော့ဝင်ပြီဆိုတာထွက်လို့တော့မဲတော်တော်နဲ့မလွယ်တော့ပါဘူးနော်။ထွက်ဖို့မလွယ်ပါဘူး။ထွက်လို့ရမယ်နီလန်ကတော့တော်လိုင်းရေးပြီးသွားဖို့ရယ်။မဲအောင်လည်းပြုတ်သွားဖို့ပေါ့နော်။နီလန်နှလားမဲ့ရှိပါရင်နော်။ဂျားထဲမှာထွက်ပြေးဖို့တော့တော်တော်မလွယ်တဲ့ကိစ္စပါနော်။ဟုတ်ပြီကျွန်တော်တို့ဒီ last show သတင်းရယ်ဝဂုတ်သတင်းလေးပေါင်းထားတဲ့အားတစ်ချက်လောက်သွားကြည့်လာနော်။အဘော်ကိုရဟိုပါဖြီးသွားပေါင်းစိတ်မှရှိတဲ့ကြီးတယ်ကတော့ဒီတိုင်းပေါင်းတော့နားလိုက်ကူးပေးလိုက်လုံးပေးနေတာရေးကြီးတဲ့လူတွေကိုပဲအကြီးကထားပြီးကူးပေးနေတာအကြီးရွယ်ဝင်ရကျမကြီးမကောင်းတဲ့ဟာဆိုအဓိကထားကိုတရားရီကတော့နည်းနည်းချင်းပဲခုပြပိတ်လိုက်ဖွင့်လိုက်ပဲခုကသူတို့ဟိုကိုးကန်းနဲ့ညှိနေညှိပြီးတော့ဖွင့်ရလားမသိဘူးကားတွေကကားတွေကလုံးဝကူးလို့မရဘူးလေကားတွေကအဲ့ဘက်မှာလာရှုဘက်မှာပဲထားခဲ့ရတာလူပဲကူးရတာဗျအစင်ဒီတစ်ဖက်ကမ်းမှာသူတို့လိုင်းကားတွေကစောင့်ပေးရပြီးတော့စောင့်ပေးပြီးတော့ဒီဘက်ကနေမှတစင်ပြန်ကူးရတာဗျတိဘောပတ်ချန်းကိုရောက်လာတဲ့သူတွေကတော့ကြောင်မင်းနဲ့နောင်ချိုမြို့တွေမှာတပ်ပွဲတွေပြင်းထန်နေသေးတာကြောင့်ပြည်တော်စုကားလက်မကြီးအတိုင်းသွားလို့မရပဲတီဘောကိုမိုင်ကနေတဆင့်နမ်လန်ကြောက်ကူဖန်ပွေတွန်လန်အတိုင်းမန္တလေးပြည်ဦးလင်ဘတ်တင်းဆောင်နေကြရတယ်လို့သိရပါတယ်။ကျေချင်ရလို့အဲ့လိုတင်းဆောင်ရမှာလဲလန်ခီကြံတန်းနာတပ်ပွဲတွေကြောင့်ရှေ့ဆက်သွားမရတာမျိုးကြုံနေရတယ်လို့လဲလာရှိုမန္တလေးကားဆရာတဦးကပြောပြပါတယ်အရှိမြောက်တိုင်းစစ်ဌာနချုပ်ရှိရာလာရှုမြို့ပေါ်မှာတော့ဇူလိုင်လ9ရက်နေ့ညနေပိုင်းကတည်းကမနေ့ညနေပိုင်းအထိတိုက်ပွဲအပြင်းအထန်ဖြစ်ပွားခဲ့ပြီးဒီကနေ့နေ့လယ်ပိုင်းအထိတော့တိုက်ပွဲဖြစ်ပွားတာမရှိသေးဘူးလို့သိရပါတယ်။မြို့ဧရိယာထဲမှာပဲရှိတဲ့စစ်ကောင်စီချင်းမြန်တက်ရင်ခမာယာ900ခုကိုညီနောင်မဟာမိတ်တပ်တွေဝင်ရောက်တိုက်ခိုက်လို့မြို့ပေါ်တိုက်ပွဲဖြစ်ပွားခဲ့တာဖြစ်ပြီးလက်ရှိမှာတော့ခမာယာ900ခုကိုစစ်ကောင်စီတပ်ကပြန်လည်ထိန်းချုပ်ထားနိုင်ပြီလို့ဆိုကြပါတယ်။လာရှုမြို့ကန်တူကတော့ဒီနေ့နေ့လယ်ပိုင်းအထိမြို့ပေါ်တိုက်ပွဲတွေညှိတက်နေပြီမဲ့စိုးရိမ်နေရတဲ့အကြောင်းအခုလိုပြောပါရင်ဟုတ်ပြီကျွန်တော်ရဲဝရှန်နေပြောတဲ့ချက်တော့တော့မှန်ပါကြပါနော်လက်ရှိအကြမ်းဖက်စစ်တပ်ရဲ့ဒါပေါ်တော့ဒီတက်ကိုစွန့်ခွာထွက်ပြေးနေတာတွေသူတို့တွေပြင်းနေတဲ့လက်ရှိမြို့ပြဒေသတွေမှာပဲသူတို့တွေကခန့်စစ်ပြင်နေရတဲ့အခြေအနေကိုကျွန်တော်နေ့စဉ်ရက်ဆက်ပြောဆိုနေခဲ့ပြီးသားဒါတွေကဘာတွေလဲဒါတွေကမြို့ပြဒေသမှပြည်သူကိုခုရုံးလှုပ်ပြီးတော့သူတို့တွေကကျွန်တော်တို့တော်လှန်တော့တပ်ဖွဲ့ဝင်တွေအကုန်လုံးကိုအပြစ်ဖို့ကျင်တာဟုတ်တယ်သူတို့တိုက်လို့ဒီမျိုးပြတ်ပါတယ်ဆိုတာမျိုးကိုသူတို့ကပုံဖော်ကျင်တာဒါကကျွန်တော်ပုံမှန်လင်းလင်းပြောနေတာเนาะကျွန်တော်ရင်ပြီးပါတယ်ကြိုရင်သိဖို့ပြောတာဒါလေးကြားပါပြီเนาะစနစ်ကညှိနှိုင်းလို့မရတော့တဲ့အချိန်နေနောက်ဆုံးအဆင့်မှာကျွန်တော်တို့လုံးဝကိုမကင်ကျင်တဲ့ခုလိုလက်နက်ကိုကင်ပြီးတော့ဒီ passive snick ကိုကျွန်တော်တို့ရင်မောင်းတန်းပြီးတော့အမြင့်ပြတ်ချိန်မုံနေရတာဆိုတာကျွန်တော်ရင်ပြီးပါတယ်သိပါတယ်ဒီချင်းเนี่ยနောက်ဆုံးပွဲပဲကျွန်တော်ရမိပါလို့နောက်ဆုံးပွဲเนาะပြည်ဆက်နေရတဲ့ကျွန်တော်တို့မြန်မာနိုင်ငံအတွင်းကကျွန်တော်တို့လူငယ်တွေအရန်ကိုများပြားလုံးနေပြီကျွန်တော်တို့လူငယ်တွေရဲ့အိမ်မက်တွေပျက်စီးနေခဲ့ရပြီကျွန်တော်တို့နောင်လာမယ့်နိုင်ငံတော်ကိုတော့မှဒီလူငယ်တွေမပါဘဲနဲ့ဘယ်လိုတိဆောက်ရမလဲဆိုတာမျိုးကိုတစ်ခါတစ်ခါကျွန်တော်စဉ်းစားမိဘာဖြစ်လို့လဲကျွန်တော်နဲ့အတူတူတောင်ဝင်ထမ်းဆောင်ခဲ့တဲ့တငယ်ချင်းတွေတွေမှာတကယ့်ကိုထူးချွန်တဲ့လူငယ်တွေကျွန်တော်မျက်စိရှိမှာပဲတယောက်ပြီးတယောက်ပျောက်သွားခဲ့ရတယ်ကျွန်တော်ရမိပါလို့ဒါကြောင့်လည်းပဲကျွန်တော်တို့ကဒီစစ်စင်ရေးကြီးမှာကျွန်တော်တို့ရဲ့ညီကိုတိုင်းရင်းသားလက်နက်ကအဖွဲ့စည်းတွေပါဝင်ပါလို့နေ့စီရက်ဆက်ကျွန်တော်ဖိတ်ခေါ်နေတာအကြောင်းရှိပါအချို့မပါဝင်တဲ့အဖွဲ့စည်းတွေပါဝင်ဖို့မပါဝင်ဖို့ညှင်းခုန်နေခြင်းနဲ့အချို့တစ်ပင်စိုက်နေတဲ့အဖွဲ့စည်းတွေလည်းရှိနေလို့လက်ရှိဒီနိုင်ငံကိုအုပ်ချုပ်နေအုပ်ချုပ်ခြင်းတဲ့သူတွေကဖက်စစ်ခွေးဆိုတော့ကျွန်တော်တို့ရဲ့မျိုးဆက်တွေကိုလည်းပဲမျက်စိပိတ်နာကန်အောင်သူတို့တွေကထားပြီးတော့အုတ်ချုပ်ချင်းရတာကျွန်တော်မိဘတွေကိုကျွန်တော်တိတအောင်ပြောချင်တာဟုတ်ပြီသူတို့ကလက်ရှိရှမ်းမြောက်ဆက်စင်ရေးကနေပြီးတော့ထပြင်ကျွန်တော်တို့အရကတက်တော်ရှေ့ရခိုင်ပြည်နယ်တွင်းနဲ့တိုက်ထုတ်လာတဲ့အခြေအနေမှာသူတို့စွန့်ခွာထပြေးရတာထပြင်ကချင်ပြည်နယ်မှာလည်းထုံနေကောင်းပဲထပြင်ကျွန်တော်တို့ကီနီဒေသမှာလည်းပဲထုံနေကောင်းပဲဟုတ်ပြီသူတို့စွန့်ခွာသွားတယ်ဆိုတာကမြို့ပြဒေသတွေမြေပြန့်ဒေသတွေကိုစွန့်ခွာသွားတာကျွန်တော်မိဘတွေကျွန်တော်ဒီကနေ့တိတိချာချာလေးကျွန်တော်တုံ့တက်ပြီးအဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ကဗမာလူငယ်တွေဘာလို့မှလဲဆိုတဲ့မိကုံမျိုးကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ဗမာအမျိုးသားတူကြီးဘာလို့မှလဲပြင်ဆင်ဖို့ပါဟုတ်ပြီသူတို့ကတိုင်းရင်းသားနေမျိုးတွေတိုင်းရင်းသားဒေသတွေကိုသူတို့ကပေးရင်းနဲ့သူတို့ဆုတ်ခွာလာတဲ့အဓိကနေရာကဗမာတွေအများဆုံးခြေချတဲ့မြေပြတ်ဒေသဥပမာရှမ်းမြောက်ကနေဆစ်စင်ရင်းစင်နေသူတို့တွေကပြင်ဦးလင်ကကာကင်းစကန်ဖြစ်တယ်လို့ကျွန်တော်ပြောပြီးသား
မန္တလေးမှာသူတို့တွေခက်စစ်ပြင်တယ်ထိုလေးတကောင်းမဲ့လွိုက်ကော်ကနေပြီးတော့စုတ်ခွာမယ်ဆိုရင်နေပြီးတော့မှခက်စစ်ပြင်မှာပဲဒါအပြင်ကျွန်တော်တို့ဒီစစ်စစ်ရေးမှာတရင်မှာပါလာတယ်ဆိုရင်တော့ဟလာဘကိုးရန်ကုန်မှာသူတို့ကခန့်စစ်ပြင်မှာကိုဗျဒါကြောင့်လဲပဲကျွန်တော်တို့မြေပြတ်ဒေသမှာရှိတယ်ကျွန်တော်တို့ရဲ့စကိုင်းကြီးနဲ့ကျွန်တော်တို့မြေပြတ်ဒေသမှာရှိတယ်ကျွန်တော်တို့ရန်ကုန်မန္တလေးနေပြီးတော့စကိုင်းထဲမှာရှိတယ်ကျွန်တော်တို့ဗမာလူငယ်တွေဗမာခေါင်းဆောင်တွေဘလို့ပြင်ဆင်ထားလဲကျွန်တော်အေးရအိုတက်ဖွဲ့ဝင်နေတဲ့ဘလောက်ထိစစ်ဆက်ညှိနှိုင်းမှုတွေရှိနေလဲတခုထပ်ပြီးတော့စစ်ဆက်ပြီးပြောချင်တာကကျွန်တော်တို့နေဆက်ဒေတာမှာရှိတဲ့ဒါတိုင်းရင်းသားညီကိုမောင်မတို့ရဲ့နေမြေထွေးဒါဥမာကချင်ကရာသွားသည်စိုးအောင်တော့အေရရာသွားတယ်စိုးအောင်တော့ကရင်တရက်ပြပြရာသွားတယ်စိုးအောင်တော့မြေပြန့်ဒေတာမှာရှိတဲ့အချမ်းဖက်စစ်ခွေးတွေအတိုင်းချထားတဲ့နေရာတွေကိုမဖြုံမဖက်မှန်နိုင်မချင်းအချိန်မှာသူတို့လက်ရှိတိမ့်ပိုက်ထားတဲ့မြို့တွေနေမြေတွေကိုပြန်ပေးရမှာပဲဟုတ်တယ်ဥမာလော့ကိုင်းကိုကန့်ဒေတာကျွန်တော်တို့သူတို့ကမြေပြတ်မှာရှိတဲ့အချမ်းမဖက်စစ်ခွေးတွေကိုအမြင့်ပြချင်းမုံနဲ့ဒါမြေပြတ်စစ်စစ်ရေးတွေမှာလဲထက်လောင်းပါဝင်မှုအာနေသွားတယ်ဆိုရင်မြေပြတ်မှာခြေကုပ်ယူထားတဲ့အချမ်းမဖက်စစ်တပ်တွေကမြေပြတ်မှသည်တိုင်းရင်းသားနေပြည်တော်ကိုပြန်ပြီးတော့တစ်ချိန်မှာဘုံကျဲတိုက်ခိုက်မှာပဲကြံပြန်ပြီးတော့တစ်ချိန်မှာအမှုတ်ကြိတ်သွားမှာပဲဒါကိုကျွန်တော်ကအဓိကပြောချင်တာအဲ့တော့မိမိတို့နေရမိမိတို့ခေါင်းပေါ်ကိုဘုံမကျသေးဘူးဆိုပြီးတော့ကျွန်တော်တို့ငြိမ်နေလို့မရဘူးဆိုတဲ့အကြောင်းမြေပြတ်မှာရှိတဲ့ကျွန်တော်တို့ညီကိုတွေလက်လက်ကင်ထားတဲ့သူတွေအကုန်လုံးဒီအချိန်မှာစူးစီးညှိနှိုးဖို့အရန်ကိုလိုအပ်နေတဲ့အချိန်ဖြစ်တဲ့အကြောင်းကိုကျွန်တော်တလေးတလက်ပြောဆိုတာပါကျွန်တော်တို့မြေပြန့်ဒေတာမှာဆစ်စင်ရေးတွေပေါ်ဆောင်တော့မယ်ဟိဆိုရင်ကျွန်တော်မြေပြန့်ဒေတာထဲမှာရှိတဲ့လက်နက်ကင်အဖွဲ့စည်းတွေအကုန်လုံးပူးပေါင်းပါဝင်ဖို့ပြည်သူတွေနဲ့ဝန်းရံဖို့အရေးကြီးတဲ့အချိန်ဖြစ်နေတဲ့အတွက်ဒီနေ့မှကျွန်တော်အထူးပြုတင်ဆက်ခြင်းဖြစ်တယ်ဗျโอเคဒါတော့ဒီနေ့လည်းပဲမှတ်ထားလာတဲ့သတင်းလေးတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်เนาะအစားအဆုံးကြည့်ပြတာလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ညနေကြမှာနောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမှာเนาะ